Mirroring budget ဈေးကွက်ထဲကိုအသေးဝင်ရောက်လာတဲ့ဒုတကာအမေးများနေတဲ့ Realme C35 လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ် Realme C35 မှာတော့ရခင် C25Y ထက်တိုးတက်ပြောင်းလဲလာတဲ့အချက်တွေကိုကျွန်တော်တို့ပြောရမယ်ဟိဆိုရင် display ဘိုင်းမှာတိတိတတ်တာပုံမကောင်းမွန်လာပြီးတော့ 6.6 inch IPS LCD ကိုမှ Full HD Plus display ကိုတက်ဆင်အသုံးပြုပေးထားတာဖြစ်ပါတယ် C35 လေးမှာနောက်ထပ်တိုးတက်ပြောင်းလဲလာတာတစ်ချက်အနေနဲ့ကတော့ big quality ဘိုင်းမှာတေချာကိုဂရုတစိုက်ထုတ်လုပ်ပေးလိုက်ပြီးရခင်ထွက်ရှိခဲ့တဲ့ C series တွေထဲမှာ big quality အကောင်းဆုံး design လာဆုံးဖုန်းတစ်လုံးအနေနဲ့ထွက်ရှိလာတာကိုတွေ့ရပါတယ် camera band design ဟာလည်းဒီကင်မရာထားသူဟာကျွန်တော်တို့ဒီ iPhone 30 Pro Max ကပုံစံမျိုးထားသူလေးနဲ့ထွက်လာလို့လူတွေစိတ်ဝင်စားတာရှိတယ်လို့သူ့ရဲ့ပါလာတဲ့အသင်ပြင်နောက်က big quality အနေနဲ့နောက်ပိုင်း design ကကျွန်တော်ဒီ glowing green glowing black ကတော်တော်ကိုလှရဲဆိုတဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်ပါတယ် SoC ဘိုင်းအနေနဲ့ကတော့ကျွန်တော်တို့မြန်မာပြည်ကိုဝင်တဲ့ C25Y နေမှာ Uni SoC T618 နဲ့ဝင်တာဖြစ်ပြီးတော့ဒီ Realme C35 မှာတော့T616 ကိုပဲအသုံးပြုပေးထားတာဖြစ်တဲ့အတွက်ကတော့ SoC ဘိုင်းအနေနဲ့တိုးတက်လာခြင်းမရှိတဲ့အပြင်အနေငယ်လျော့သွားတယ်လို့တော့ပြောလို့ရပါတယ်ဘက်ထရီကတော့ Realme ရဲ့ထုံးစံတိုင်း 5000mAh ဘက်ထရီပါဝါမှာဖြစ်ပြီး quick charging ကလည်းထုံးစံတိုင်း 80W quick charging ဆက်ပို့ပေးမှာဖြစ်ပါတယ်ကင်မရာဘိုင်းအနေနဲ့ကတော့ travel camera ဆက်ရက်ဖြစ်ပြီးတော့ main camera ဟာ 50 megapixel main camera ကျွန်တော်2 megapixel macro lens ရယ်နောက်black and white portrait lens ဆိုပြီးတော့ lens 3ခုပါပါတယ် selfie camera အနေနဲ့ကတော့ကျွန်တော်8 megapixel AI selfie camera ပါဝင်တာကိုတွေ့ရပါဖြစ်ပါတယ် security ဘိုင်းအနေနဲ့ကတော့သူ side mount fingerprint sensor ပါဝင်ပါတယ် cache slot ကတော့ကျွန်တော် dual sim ထည့်လို့ရပြီးတော့micro SD ပါတခါတည်းဖြိုင်လို့သုံးလို့ရတဲ့ 3 cache slot ကိုအသုံးပြုပေးထားတာဖြစ်ပါတယ်design လမ်းနဲ့ Realme C35 လေးဟာဘလောက်လာတော့အတူတူ unbox လုပ်ပြီးကျွန်တော်တို့ကြည့်လိုက်ရအောင်ပါကျွန်တော်ဒါ Realme C35 လေးပါ RAM 464GB version ဖြစ်ပြီးတော့ဈေးနှုန်းက 3,29,900 ပါကဲလောဒီတော့ဘလောက်လာတော့ unbox လုပ်ပြီးကြည့်ရအောင်ပါကျွန်တော်ဒါ user guide ရယ်နောက် warranty catalog ပါမယ်silicon မပါဘူးထင်တယ်ဗျအဲ့ကောင်က Realme ကြီးအဲ့တစ်ချက်ဆိုတော့ silicon ကိုထည့်ပြီးတိတ်ကောင်နောက် phone ပေါ့နော်ဒါကတော့ကျွန်တော်တို့ glowing black design ပါကဲကြည့်အောင်တော့ဒါ Realme C35 ရဲ့ glowing black design ပါ design တွေ့မြင်ရတော့အရန်လန်းသွားပါတယ်ကျွန်တော်တို့ Realme C series မှာဟုတ်ကောဟုတ်ရဲ့လားတော့ကျွန်တော်တို့ထင်ရလောက်အောင်လှသွားပါတယ်ကဲကြောက်plastic bag ကိုတေချာလုပ်ပေးထားတယ်သူရဲ့ glowing design နဲ့တေချာလုပ်ပေးထားတယ်တက်ချာတော်တော်ကြီးကိုမိုက်တယ်ဒီအနက်ရောင်ကတော့ဗျာဒါယောက်ျားလေးတွေကင်ကြိုက်မဲ့အနေထားကလာ design ပေါ့ခဏနော်ကျွန်တော်ထားပါကျွန်တော်ဒါ Realme C35 လေးတော်တော်ကြီးကို design လှပါတယ်နော် bag ကတော့ plastic bag ပဲဒီ camera band ကတစ်ချက်ကြည့်ပြီနော် camera band ကကျွန်တော်ဒီ iPhone တွေလို့သုံးလုံးနေတာဒါပေမဲ့အဲ့လောက်ကြီးလည်းမစင်ပါဘူးဒါပေမဲ့စင်တယ်ဆိုပြီးစိတ်ဝင်စားတာနော်50 megapixel ဆိုပြီးတော့ကျွန်တော်ဒီမှာ logo လေးပါတယ်ပေါ့နော်ဒါအနက်ရောင် design ပါယောက်ျားလေးကြီးကြိုက်မှာပါဟုတ်လားတော်တော်ကြီးလှပါတယ်နော် 5000mAh ကိုဗျာ8 8.1mm ဆိုအရင်ထူတဲ့အနေထားမှမရှိဘူးเนาะသူရဲ့အနေထားထားတော့ဒီကောင်ကကျွန်တော် side mount fingerprint လေးပါเนาะပြီးရင်ကျွန်တော်ဒါ type C port နဲ့ဖြစ်သွားမယ်နောက် speaker ပြီးရင် 3.5mm audio jack နောက်ဒီဘက်ကကျွန်တော် volume up down နောက် sim cat slot port ပေါ့เนาะထိတ်ကတော့ကျွန်တော်ဘာမှမပါဘူးရှင်းရှင်းလေးပဲflat frame ဖြစ်သွားပြီနောက် flat ကပါ flat design flat frame လုံးဝ flat design အားကြောင့်ကြိုက်ကြရအောင် design ကတော်တော်ကြီးကိုလမ်းနေเนาะဒါကခဏထားလိုက်လုံးဝဟိုဘယ်လိုပြောမလဲ style ကြတယ်နောက်ထပ်တော့ကျွန်တော်တို့ဒီမဲ့type C ကျိုးပါပါမယ်ပြီးရင်81 ခေါင်းတစ်ခါတည်းပါပါမယ်အသွင်ကောင်း81 ခေါင်းတစ်ခါတည်းပါမယ် type C ကျိုးပါမယ်အဲ့တော့Realme C35 ဝင်မယ်ဟိဆိုရင်ရမှာအသင်ကျိုးအသွင်းကောင်းရဲ့ scene injector ရဲ့ဖုံးရပဲရပါမယ် silicon တွေဘာတွေတော့မရှိသေးဘူးပဲပြောရမှာဗျကျွန်တော်တို့လည်းเนาะကျွန်တော်လည်းမရှိသေးဘူးလို့ပဲပြောရမှာပေါ့ cache slot က3 slot ပါเนาะပြလိုက်ပါမယ်ရှေ့မှာတော့ပြောထားပြီးသားဒါပေမဲ့တစ်ခါတည်းဟိုပြအောင်ပြလိုက်မယ်နောက်လာရောက်စမ်းသက်ချင်လဲဒါကျွန်တော်တို့ဆိုင်မှာဒါ display ခင်းတဲ့အလုံးပါเนาะ display ခင်းမှာမခင်းခင်မှာကျွန်တော်တို့ unbox လုပ်ပြီးတာဆိုတော့ဆိုင်မှာလာစမ်းလို့ရပါတယ်နောက်ပြီးတော့ဒီကောင်လေးထဲမှာကျွန်တော်တို့ gaming test လဲ T616 လေးဟာ
budget mid range မှာဘယ်လောက်အလုပ်ဖြစ်တုံးကျွန်တော် gaming test လေးလုပ်ပေးပါမယ် C35 ဒါပေမဲ့ပြောချင်တာကဗျာ C35 ဖြစ်လာလို့ C25Y ထက်တော့မကောင်းဘူး SOD ဘိုင်းအနေနဲ့ဆိုရင်တော့ C25Y ကပိုကောင်းပါတယ်ကဲအဲ့တော့ခဏလေးစောင့်ပါဒါလေးကျွန်တော်ပွင့်လာကြည့်အောင်သူကဗျာအဓိကတိုးတက်လာတာဒီ display ဘိုင်းက Full HD Black ဖြစ်သွားတာတိုးတက်လာတာပေါ့နော် C25Y မှာတော့ကျွန်တော်တို့ 720p display ပဲရတယ်အဲ့တော့ display ဘိုင်းကတော့တကယ်မိုက်တယ်နောက်သူက nit က600 nit ထိ peak bright နဲ့ရတယ်လို့ဆိုတယ်ပေါ့နော်ပုံမှန်တော့ peak bright နဲ့400ကျော်ရတယ်ပြောတယ်ဒါပေမဲ့ design မှာဒီ display ရဲ့ resolution က Full HD Black ဖြစ်သွားတဲ့အတွက်ကတော့ကြည့်ရတာပို့ပြီးတော့ညံ့ညံ့ညွှန်လှလှပပရှိသွားတယ်ပေါ့တစ်ချက်ရှိတာတော့ဗျာဒီသေးဝင်းကျင်မှာအခြား brand တွေကဆိုရင်တော့ဒီတက်ကောင်းတဲ့ဟာရနိုင်တာမှန်ပြီမဲ့ Realme Funny အတွက်ကတော့ဒီ C series ထဲမှာ big quality တော် design လုံးဝမိုက်သွားတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်။ဘာလို့ဆိုတော့အားလုံးလည်းသိတယ်ပေါ့နော်ဒီ C series တွေဆိုမြန်နောက်က toucher ကြီးတွေဟာသိရမှာကျွန်တော်တို့ဟို grip တွေနဲ့ toucher ပုံစံကြီးနေလာဗျာ။ဒီ vertical strike တွေနဲ့လာတဲ့ဟာမျိုးကြီးပေါ့ကျွန်တော် fingerprint လေးပါတစ်ခါလေးဆန်းလိုက်မယ်ပေါ့နော်အဲ့တော့ပြောချင်တာတော့ဗျာဟိုဒီချင်းဒီ budget mid range ဖြစ်တဲ့အတွက်တော့ဒီ bezel ဘေး bezel တွေချင်းနေထူတာတော့ရှိမှာပေါ့နော်ဒါပေမဲ့ဖုန်းရဲ့ design အသွင်ပြင်ကတကယ်ကျွန်တော်တော်တော်ကိုဟိုလှပြီးတော့ဟိုလိုချင်စရာကောင်းတဲ့ premium ဖြစ်တယ်ပေါ့နော်ပုံစံလေးကမြင်လိုက်တယ်ဟိဆိုရင်သူဖောက်သူဒီ plastic bag ကြီးတာဖြစ်နေတာဖုန်းလေးကကြီးလိုက်တာနဲ့လိုချင်စရာကောင်းတဲ့ဖုန်းလေးဆိုတာတကယ်ဖြစ်ပါတယ်လုံးဝကြစ်ကြစ်လစ်လစ်နဲ့ကိုင်းလို့ကောင်းတဲ့အနေထား 6.6 inch ဒါပေမဲ့ဒီကောင်လေးကကျွန်တော်တို့ဝါလေးနဲ့ဖြစ်ရင်တော့ကောင်းတော့နော်ပန်ရှိုးလေးနဲ့ဖြစ်ရင်တော့ကောင်းတော့အခုတစ်ထိကတော့သူကထုံးစံတိုင်းပဲကျွန်တော်တို့ notch ကြီးနဲ့ပဲလာသေးတယ်ပေါ့နော်ကဲပါဒါပေမဲ့ဒီ Android notch တွေကအဲ့လောက်မကြီးဘူးပေါ့နော်ထားပါတော့ display ဘိုင်းကတော့ဒီပဲမြင်တဲ့အတိုင်းပဲเนาะကျွန်တော်တို့အရင် C25Y နဲ့ရှင်းလိုက်ရင် display ဘိုင်းတည်တည်သာကောင်းလာတယ်နောက်ထပ်အနေနဲ့ကျွန်တော်တို့ဒီ official global လုံးတွေဖြစ်တဲ့အတွက်ကတော့ Google service တွေပါတယ်တခါတည်းအားလုံးပါပြီးသားလား Realme တွေကအဲ့ဒါစိတ်ညစ်စရာမရှိဘူးပြီးရင်ကျွန်တော်တို့ဒီမှာတချင်းလေးနည်းနည်းစမ်းကြည့်မယ်ပေါ့နော်ကျွန်တော်လေအရင် budget smartphone တွေစမ်းတဲ့အချိန်မှာတိတာတကွာလေ Realme တွေကဒီ HD နဲ့လာတယ်ဟေးဆိုရင်တော့ display အရင်ဘယ်လိုပြောမလို့ညနေထဲမှာမပါဘူးပြီးရင်ဘယ်လိုပြောမလို့ brightness တွေဒီ color accuracy ကဖြောင်းတဲ့ဘက်ကမသွားဘူးသူကဆူဆူတောက်တောက်လေးသူ့ရဲ့ LCD မှာကြည့်လို့ရအောင်လုပ်ပေးထားတာဟုတ်အရင်ဖုန်းတွေကပေါ့နော်ဒီကောင်ဆိုလည်းမစိုးဘူးပေါ့နော်သူ့ရဲ့ LCD အနေထား color accuracy ကောင်းတယ်ဆိုတဲ့အနေထားမှာရှိတယ်အရင်အလင်းဘယ်လိုပြောအရင်အလင်းမများဘူးဆိုရင်ကြည့်ရတာအဆင်ပြေတယ်နောက် green angle လည်းကောင်းကောင်းရတယ်ဟာအနီရောင်ပေါ့နော်ဒါအသိspeaker လေးကတော့ကျွန်တော်တို့အရင်ကျဲတဲ့အထက်မှာမပါဘူး speaker ကိုပေးရမယ်ဟဲ့ဆိုရင်တော့ဟိုအမှတ်နဲ့ပြောရမယ်ဟဲ့ဆိုရင်တော့ကျွန်တော်10ဆိုရင်7လောက်ပဲရှိရပေါ့နော်အရင်ဟိုပုံမှန်အနေထားမှာပဲရှိရ speaker တစ်ခုဖြစ်တယ်အရင်ဟိုကျဲလေပဲအဆုံးမှာပြောပါဟဲ့ဆိုအရင်ကျဲဆိုမှမပါဘူး speaker အသိဒါအဝါပေါ့အားကြောအပြပါအဲ့တော့ဒါကတော့ကျွန်တော် Realme C35 ရဲ့ display နဲ့အတန်လေးကိုနည်းနည်းလေးကြည့်ခဲ့တာဖြစ်ပါတယ် display ဘိုင်းအနေနဲ့ကတော့မစိုးဘူးအဆင်ပြေတယ် IPS LCD ပဲအတန်ကတော့အရင်တိုးတဲ့ကျဲတဲ့ထဲမှာမပါဘူးပေါ့နော် speaker နောက်ပြီးတော့ကျွန်တော်တို့ base stand လေးတော့နည်းနည်းနည်းတယ်ပေါ့နော် speaker ထွက်တဲ့အတန်လေးအဲ့တစ်ချက်တော့ရှိမယ်အဲ့ကျွန်တော်ကင်မရာတစ်ချက်ဆန်းရိုက်ကြည့်အောင်ကာလာကတော့ဗျာဒီမဲ့မြင်ရတဲ့အရောင်နဲ့ဒီမဲ့ချိန်လိုက်ရင်မြင်ရတဲ့အရောင်နဲ့တခြားစီဖြစ်သွားမှထင်တယ်ဒီမဲ့အနီရောင်ဒီမဲ့ကျွန်တော်ချိန်လိုက်ရင်
ဘယ်ပြောင်ပဲရောက်သွားလားကဲရိုက်ကြည့်လိုက်အောင် capture ချက်လုပ်ကြည့်လိုက်အောင်အဲ့တော့သူ့ AI ကအပြင်တက်စာရင်ဒီဘက်ဘယ်ပြောင်ဘက်တောင်တောက်တဲ့ဘက်ကိုပြောင်းပလိုက်တယ်လို့ပြောလို့ရတယ်နော်သူ့ရဲ့ AI ကြီးကကင်မရာပေါ့နော်ရိုက်တာတော့ကင်မရာတော့ကျွန်တော်တို့အသေးသေးနောက်ရဲ့ပြန်ရိုက်ပြီးမယ်ပေါ့နော်ပြီးရင်ကျွန်တော်မိုးမှာတစ်ချက်ကြည့်အောင်macro ရှိမယ် night pro ရှိမယ်50 megapixel လေးဆက်မယ်ပေါ့နော်50 megapixel လေးကိုကျွန်တော်ဒီမှာထားပြီးရိုက်ကြည့်ပါ50 megapixel နဲ့ချိန်ထဲမှာကျွန်တော် color နည်းနည်းလေးမှန်သွားတယ်50 megapixel တော့ဒီနည်းနည်းလေး processing time လေးတော့နည်းနည်းလေးရှိတယ်ဒါကျွန်တော်50 megapixel လေးနဲ့ကျွန်တော်ရိုက်ထားတယ်ပုံရိပ်အနေထားပါနောက် filter တွေထည့်လို့ရသေးတယ်ဗျ filter တော့ဒါ filter ကတော့စော့ပြီးတော့ထည့်လို့ရတယ်နောက်တစ်ချက်အနေနဲ့ကျွန်တော်ပြောချင်တာတော့ကျွန်တော်တို့ video ကတော့ HD 1080p ရမယ် Full HD ရမယ်နောက် SD ရမယ်ပေါ့နော်အဲ့တော့ Full HD ပဲရိုက်လို့ရပါမယ်ဒါတော့ mid range budget ဖုန်းတွေအနေနဲ့ကတော့ဒီလောက်ပဲရမှာပေါ့နော်ကျွန်တော်မနေ့ကစမ်းတဲ့9သိန်း6သိန်းတော့ Full HD မှာမရsorry 4K မှာမရတာကဲထားပါ selfie ရိုက်တဲ့ပုံမှာ selfie ကတော့ကျွန်တော်တို့မြင်တဲ့အတိုင်းပါပဲလားဒီဖုန်းတွေကတော့တခါလဲကျွန်တော်တို့ sport တွေပါဖြောက်ပေးလိုက်ပါเนาะသူ8 megapixel လေးကမစိုးပါဘူးကဲထားပါအဲ့တော့ကျွန်တော်တို့မနေ့ပြန်ကြတော့မှနောက်ဗီဒီယိုမှာဒီ gaming test လုပ်ရင်းနဲ့ကင်မရာတွေလည်းကျွန်တော်တို့စမ်းပြီးခဲ့မယ်ဘယ်လောက်အပူချိန်တက်တော့ပါတော့ gaming video ထဲမှာတစ်ချက်ကြည့်လိုက်ပါဓာတ်ပုံလေးအပြင်မှာကျွန်တော်ရိုက်ပေးခဲ့ပါမယ်ဒီမယ်ဆန်းတဲ့အနေထားတော့ဟိုညအမှောင်နဲ့လည်းဖြစ်တယ် view လည်းဖြစ်တယ်ဆိုတော့တိတ်ပြီးတော့မသိတာဘူးပေါ့နော်အပြင်မှာတခြားဆန်းပေးမယ်ဒါပေမဲ့ပြောချင်တာကတော့ကျွန်တော်လာကုန်ရက်မှာဒီဇိုင်းလာနဲ့3သိန်းဝန်းကျင်ဖုန်းတစ်လုံးချနေတယ်တော့ smart ကြကင်ကျင်နေဆိုတဲ့သူတွေအတွက် daily use သုံးဖို့လုံးဝအဆင်ပြေတဲ့ Realme C35 လေးထွက်နေပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာဒီကုန်းချုပ်ပါမယ်အားလုံး stay safe stay strong ပါ